သူတို့ကိုမလာနဲ့လို့ငါတို့ကတားလို့မှမရတာမင်းတို့ကကွန်မန်ဒိုတက်ရှုနေကိုအမှားဆုံးလူနဲ့ဖွဲ့ပြီးတာလက်နက်ခဲယမ်းကိုလည်းအသေးစိတ်ဆင်ပြီးတာကွန်မန်ဒိုဆိုတဲ့နာမည်ကိုခံထားပြီးမှတော့ကြောက်ရင်လည်းချအောင်ကိုစရာခင်ဗျာကျွန့်လားငါပေါ်မှာရောသေးသွားပြီလားချစ်ကချစ်သေးရလားနောက်တနေ့ပေါ်ဒီလိုချိန်မျိုးမှာရောစင်ရာဆောင်ဘဝတစ်ခုတို့ဆောက်တည်နိုင်မှာတွေ့ရင်နဲ့ရင်ကုန်တမ်းမြဲလို့လားအချစ်ဆုံးအပြောင်းလဲနဲ့စီချိုပါမင်းတောင်းတဲ့ချက်ဟုတ်တယ်ပါမင်းတက်ကောင်းမကြီးနားသွားမှာလားပါမဟုတ်ဘူးလိုက်စားတမစစ်သားမို့ဟမ်စစ်သားမလို့ကိုရင်းပေါ်ရဲ့ခံစားရခံစားချက်ကိုပြန်စားနေတယ်ဒါတော့ဘုံကြီးကိုပြောပြဝေးကြီးမှာတိတ်မဲမဲတဲ့ငါမြင်နေရတယ်အဲ့ဒါတွေကမိုးတမ်လီပြင်းနေဖြစ်မလားမုန်တိုင်းနေဖြစ်မလားတခုခုပဲအနုရဲ့ Merry Christmas ပါဒီဘာလို့ကိုလဲလောရလဲကျွန်တော်တို့ဖွဲ့ Tomorrow 09:00လောက်မှာဒုံမုံရောဝင်ပါမယ်我的小哥你要走离开我到底是在干嘛死无休断的哪里是我不怕的我当妈妈我当妈妈